like တွေ follower တွေ view တွေများခြင်းရင်ကျွန်တော်စီမလာနဲ့ကျွန်တော်စီလာရင်တော့အဲ့ဒီ like တွေ follower တွေ view တွေများမှာပဲလူတွေကလည်းဗျာသိရမလားဘယ်လိုပြောမလဲဖေးတက်တက်တာနဲ့ရောင်းပေးတာတို့ဘာလို့မျိုးဆိုရင်ဗျာသိလားပေါ်သားလို့ထင်နေကြတယ်ဗျာသိလားအဲ့ရမှားတယ်ဗျာကျွန်တော်ကတော့ဟိုဟိုသိရမလားကျွန်တော်လိုမျိုးလေးဖေးတက်တက်တာလေးနဲ့ရသေးခြင်းလဲဗျာဒီကတော့ရသေးခြင်းနဲ့အဲပတ်စံလည်းအများကြီးတုံးဖို့လည်းမလုံလောက်ဘူးဗျာသိရမလားဘာလို့မှလဲဗျာဒီ view တွေတိုးပြီးအသေးတွေများတာလို့ follower တွေများတာလို့ပတ်စံအကုန်ကြခံပြီးတော့တိုးပြီးတော့ဘာလို့မှဟုတ်တယ်မလားကျွန်တော်ပြောတာအဲ့တော့ဈေးတက်တက်တာလေးနဲ့ကျွန်တော်လုတ်ပေးတာအမှန်တော့ညောင်းနားမလဲပဲနဲ့သိရမလားအခုဆိုရင်မှ website လား software လားမသိကျွန်တော်ဗာ zeofy လားမသိဘူးကျွန်တော်ဟဲ့အဲ့ဒီ software လည်းကျွန်တော်မသုံးဘူးအဲ့ဒီ software လည်းကျွန်တော်မသုံးဘူးကောင်းလားဆိုးလားလည်းကျွန်တော်မသိဘူးဒါမဲ့တေချာတာတစ်ခုကတော့အကောင် free ရတယ်ကျွန်တော်တို့က free ရတဲ့ဟာနဲ့လုတ်ပေးတာမဟုတ်ဘူးကျွန်တော်ကဗျာဟိုအာဟိုပါဗောဈေးရောင်းဈေးတစ်ခုရောင်းသလိုပေါ့ဗျာသိရမလားကွန်ပစ္စည်းတစ်ခုခုကျွန်တော်တို့ရောင်းဝယ်လုပ်နေကြမှာပေါ့ဗျာကျွန်တော်တို့ဒီမှာ install ထားရတယ်ထားပြီးတော့မှလာဝယ်သူရှိကမှာကျွန်တော်တို့ကပြန်ရောင်းရတာအရင်နှီးနဲ့ပြန်ရောင်းရတာပေါ့ဗျာဘယ်လိုမျိုး free ရပတ်စံသူများရှိရပတ်စံယူပြီးတော့ကျွန်တော် website တစ်ခုထဲမှာတော့ကျွန်တော် free တော့ထည့်ပေးလိုက်တာမျိုးမဟုတ်ဘူးဗျာသိရမလားအဲ့တော့ကြောအမြဲတမ်းပြောနေကြပါပဲအကောက်အတွက်လုံးအောင်မထိပါဘူးလို့အကောက်အတွက်လည်းလုံးအောင်မထိခိုက်ဘူးဟိုဘယ်လိုပြောမလဲပြက်တာတွေလည်းမရှိဘူးလော့ကျတာတွေလည်းမရှိဘူးတကယ်လို့ရှိခဲ့ရင်တော့မှပဲကျွန်တော်ကအစားဆုံးအဲ့ဒါလေးကိုပြန်ပြီးတော့လုပ်ပေးတယ်ပေါ့နော်ဒါပေမဲ့ရှားပါတယ်ကျွန်တော်အခုချိန်ထိတောင်မှမလုပ်ရသေးဘူးအကောက်မှလုံးမကြတာနော်အဲ့ဒါကြောင့် free ရတဲ့ website တွေကဗျာသိရမလားအာမခံရရှိပါမလားပေါ့အာမခံရရှိပါမလားအဲ့ဆိုရင်တော့သွားပေါ့ဗျာသိရမလားသွား free ရတာသွားလုပ်ထားပါပဲပြောချင်တာတော့အဲ့ဒါပါပဲကျွန်တော်တော့beauty ak ကိုကျွန်တော်ကတော့အဲ3000နဲ့ရောင်းနေပေါ့နော်ဒါပါပဲကျွန်တော်အခု beauty ak ကိုဗျာမြန်မာငွေ3000ကျပ်တဲ့နဲ့ရောင်းနေတာကိုမတန်ဘူးဈေးကြီးတယ်ဟာအရန်တန်တယ်ဈေးဆောင်ရပေါ်လွန်သွားကြီးတယ်သိရမလားအဲ့လိုမျိုးထင်တဲ့လူတွေဆိုရင်ကျွန်တော်ပုံလေးတစ်ပုံပြမယ်ဒီနားလေးမှာတက်လာလိမ့်မယ်အဲ့ပုံလေးကိုကြည့်လိုက်အဲ view 1k ကိုမြန်မာငွေ1000နဲ့ပြောပြပြီးတော့ပါလေဟိုက 2k ကိုဗျာ view 2k ကို2000ဗျာ3k 3000ပြထားပါအောင် 5k ကို5000ထားပါအောင် 100k 100k လာပြီ 19100 တဲ့ကျွန်တော်မြန်မာငွေ3000နဲ့ရောင်းလာဒါခင်ဗျားတို့နားလေသေးခြင်းနဲ့ဗျာသိရမလားဟိုဘလို့ကြီးပြောတာမဟုတ်ဘူးဗျာသိရမလားအဲ့လိုမျိုးနဲ့ကျွန်တော်ရောင်းပေးတာဗျာအဲ့တော့ခင်ဗျားတို့ပဲစဉ်းစားကြည့်ဆောင်ရဲဈေးပိုးတယ်ထင်ရင်တော့မဝင်နေတော့အများကြီးမပြောချင်ဘူးဒါပဲ